အကစားဝန်ဆောင်ရှင်ပြည်သူများများ2019အပီဒီမှာရှင်လီပေါ်လုံးပြိုင်ပွဲပွဲစဉ်15ရက်ပွဲစဉ်တွေဖြစ်တဲ့စောက်တမ်းမြန်မာတင်းနဲ့စကိုင်းယူနိုက်တက်တင်းရဲ့ပွဲစဉ်ကတော့စောက်တမ်းမြန်မာတင်းရဲ့ကွင်းမော်လာမြန်အကစားကွင်းကြီးမှာရှင်မိုင်းကစားသွားကြပါပဲဖြစ်ပါတယ်ခုစဉ်တော့စောက်တမ်းမြန်မာတင်းရဲ့ရှုပ်ကဏ္ဍပြေးထားပါတယ်လိုင်ဝူတို့ကြိုးစားနေတဲ့တစ်ချက်ခောက်တာပြီစကိုင်းယူန
ပြတံမော်တော့ကိုရှုကန်နေပေးတာလေကိုသမားပို့တော့ကောက်ရထားခဲ့ရတယ်ခင်ဗျစကိုင်းနဲ့တည့်ကိုသမားပဲဖြစ်ပါတယ်လို့ကျွန်တော်ဆိုင်သူရနောက်မှပေးတာလေကိုရှုမတိပေးတာပြီဒီဘလုံးပြန်ကြပေးတယ်ကိုပြီမြဆောက်တဲ့မြမာတင်းရဲ့ကစားသမားရထားအောင်ဒီဂျီမော်တော့ရလာခဲ့တဲ့အခွင့်အရေးကိုအကောင်းဆုံးအဆုံးသတ်ပြီးတော့အတင်းအတွက်ဦးဆောင်ကိုသူထားနိုင်ခဲ့ခြင်းပဲဖြစ်ပါတယ်ဒီမော်ကစားသမားဖြတ
င်ခဲ့ခြင်းပဲဖြစ်ပါတယ်ကုသိုလ်တို့ဆိုင်သူရာရှုပ်ပြန်ပြီးတော့တွဲထားပါတယ်လိုက်ဖို့တော့ကျူးစားနေတယ်ရာသီရေမြတ်တော့ဘောလုံးဆွဲထုတ်တယ်ဒီတွဲပုံစံတစ်ခုတော့ပန်နတီဖြစ်တယ်မောတတ်မှတ်ပေးထားခဲ့ပြီမြတ်စကိုင်းနဲ့တည်းတင်းရဲ့ကိုရမအနေနဲ့ကတော့ဘောလုံးဟန်တာဖို့အတွက်ကျူးစားရင်ဒီဘက်ကစားမောက်ကိုပန်နတီအေရီးယားထဲမှာကောင်းစီသူကန်သွင်းมาပဲဖြစ်တယ်မြတ်ကောင်းစီသူပန်နတီဖြစ်တယ်မောကန်နေဂိုးပြီမြတ်ကောင်းစီသူရလာတဲ့ပန်နတီဖြစ်တယ်ဘောတော့ကောင်းဆုံးဆုံးသက်ပြီးတော့ဂိုးဖြစ်ပြောင်းလဲနိုင်ခဲ့ခြင်းပဲဖြစ်ပါတယ်ဒါကြောင့်လက်ရှိပွဲစားချိန်မှာတော့ဆောက်တဲ့မှာတင်ရစကိုင်းယူနိုက်တက်တင်းကိုနှုတ်ဂိုးဂိုးမီဆိုရက်လက်နဲ့ဦးဆောင်ထားပဲဖြစ်တယ်မြတ်ကိုယ်စရစကိုင်းနဲ့တက်တင်ရကိုရှူမနီပြီးတာပါလေဘလုံးတာလေးထိန်းထားတယ်လက်ဦးတဲ့ကျူးစားနေတယ်လက်ဦးထားတယ်ကျော်စွာမင်းနောက်မှရှိတဲ့ကောင်းစနောင်ပြီးတာတယ်ကောင်းစနိုင်ကိုရှူမနီပြီးတာပြီးအဲဒီဘလုံးပြတ်ချက်ခေါ်တိုက်ပြီးဂိုးပြီမြစကိုင်းနဲ့တက်တင်ချစ်ပါကိုပေးစားရှင်35မိနစ်မှာရရှိခဲ့ပဲဖြစ်ပါတယ်တင်ရတိုက်စစ်လိုက်ပါကစားရကစားမမျိုးမင်းဖြိုးပဲဖြစ်တယ်မြတိုက်စစ်တိုက်ပါကစားပြီးတော့အတင်းအတွက်ရေးပါတဲ့ချီပါကိုမျိုးမင်းဖြိုးခေါင်းတိုက်ပြီးတော့အဆုံးသက်ဂိုးသွင်းနိုင်ခဲ့ခြင်းပဲဖြစ်ပါတယ်ဆိုရင်တော့ပြန်ပြီးတော့ပေးပြုတ်ထားတဲ့အွန်လိုင်းဝင်း Friday မျိုးမင်းဖြိုးပေးထားတဲ့မျိုးမင်းဖြိုးရလာသေးတဲ့ဂိုးရှူပါနေပေးထားတဲ့ခေါင်းတိုက်တယ်ဂိုးပြီမြအထင်ဖန်ထားတဲ့အခြေအနေတစ်ခုအောင်နေ Friday ပွဲစားရင်52မိနစ်အရောက်မှာအတင်းအတွက်ကြည့်ပါလေချီပါကိုသူထားနိုင်ခဲ့ခြင်းပဲဖြစ်ပါတယ်ဒါကြောင့်လက်ရှိပွဲစားချိန်မှာတော့တစ်ဖက်ကို2ဂိုးစီတင်နဲ့ပွဲရတော့အကျိနေရှိနေတယ်မြတကယ်ကိုကြည်ကောင်းတဲ့ပွဲစဉ်တွေပဲလို့ဆောင်းမှာဖြစ်ပါတယ်ကိုစိန်စောတမြန်မာတင်ရစွမ်းထောင်ရလာသေးတယ်မြတပြန်ပြီးတော့တွေ့ဖက်ပြုတ်ထားပါတယ်ကောင်းစီသူကောင်းစီသူပဲရာသီရေတောက်လျှောက်ဘလုံးဆွဲထုတ်လာခဲ့ရာသီရေမြဂိုရှိုမာနီပေးတာလေခေါ်တိုက်ပြီးဘိုးပြီမြကောင်းစီတူဒီနေ့ပွဲဒီမှာပန်တီဖြစ်တဲ့ဝိုင်းစစ်အတင်းအတွက်ဂိုးသွင်းထားနိုင်ခဲ့လို့ရေးပါတဲ့ဦးဆောင်ကိုလည်းထပ်မံပြီးတော့ကောင်းစီတူအဆုံးသက်ပြီးတော့ဂိုးသွင်းနိုင်ခဲ့ခြင်းပဲဖြစ်ပါတယ်ကောင်းစီတူရလာတဲ့အခွင့်အရေးကိုကောင်းဆုံးအဆုံးသက်ပြီးတော့လင်းလင်းမြန်မြန်ခေါင်းတိုက်ဂိုးသွင်းနိုင်ခဲ့ခြင်းပဲဖြစ်တယ်မြဒီလိုကောင်းဆုံးခေါင်းတိုက်ဂိုးသွင်းမှုတစ်ခုလိုပဲဆွဲမှာပဲဖြစ်ပါတယ်ဒီလိုတော့ဆိုင်သူရာပြန်ပြီးတော့ပြီးထားပါတယ်ຢာသီးတယ်မြပြန်ပြီးတော့ခေါက်ထားတယ်ပြန်တွဲဖက်ပြလို့ပြီးထားတယ်ဆွမ်းထောင်းရှိနေပြန်တွဲတယ်ဆိုင်သူရာဂိုးပြီမြအထင်မထားတော့ဘူးကောင်းစီသူဂိုးသွင်းပြီး3မိနစ်အကြာမှာပဲဖွေးစားချင်း89မိနစ်မှာဆိုင်သူရာဆွမ်းထောင်းရဲ့ပေးပို့မှုကိုအကောင်ဆုံးပိတ်သွင်းပြီးတော့အသင်းအတွက်90ကြာစီမဲ့ twin ကိုသူထားနိုင်ခဲ့ခြင်းပဲဖြစ်တယ်မြကိုစလို့ရှင်တော့ရလာသေးတယ်ကျော်စွာမင်းရလာသေးတယ်မြဝီအလန်ကမိုးကျူးစားတယ်အကစားဝန္ဒနာရှင်ပြိတ္တများခင်ဗျာစောက်တဲ့မြန်မာတင်းနဲ့စကိုင်း United သူတို့ပွဲစားချင်းတော့ပြီးဆုံးသွားခဲ့ဖြစ်ပါတယ်ပွဲပြီးဆုံးသွားချင်းမှာစောက်တဲ့မြန်မာတင်းကစကိုင်း United တင်းကို၄ဂိုး၂ဂိုးဆိုရက်လက်နဲ့အနိုင်ရရှိသွားခဲ့ပါကြောင်းစီးတင်တစ်စိမ့်နဲ့ကျွန်တော်ရဲ့ထုတ်လင့်တစ်စက်မှုကိုဒီမှာပဲရနာ